ယေစုတော်ရှင်ဧကမဟာကမထာနာစရိယဗဒ္ဒနာတံဝရမုံလေဆရာတော်ဘုရားကြီး18ရက်5လ2005ခုနှစ်နေ့လယ်2နာရီယုံပြု၍ညီညာဖြဖြကြောကြယရဏတရားယရဏသံဃာယရဏမိပါရှင်သမားတို့အားယောတင်မြတ်လို့လဲစုံဝိရှိခိုးပူဇော်ဝိညောမလျောက်တော်ကြသောပူဇော်တပနာမစေရဏတရားပညာဝိရိယတို့ကြောင့်မိတို့အလိုရှိတောင်းတအပ်သောမောဩမတိမြဲနေသောနိဗ္ဗာန်တော်၎င်းဒုက္ခခသိမ့်ချွန်ခြင်းရာပြည့်သောနိဗ္ဗာန်တော်၎င်း1500ကိရိတာတို့ချုပ်ရာညင်ရာတိမ်ရာပြည့်သောနိဗ္ဗာန်တော်၎င်းမိမိတို့ယခုအာထုတ်ဆက်ဖြစ်သောဝိပဿနာဉာဏ်သည်လေမြန်စွာမင်းညာတို့ကျေးဇူးပြု၍နိဗ္ဗာန်တော်မျက်မှောက်ပြုလနိုင်ကြသည်ဖြစ်စေစဝန်းတော်လောင်းပြဝိသာပိနာသစ္စာနှစ်ခုမူလသစ္စာဒုက္ခသစ္စာမူလသစ္စာဒုက္ခသစ္စာဒီခုအတော်သေယောတော်သစ္စာတော်တော်သစ္စာတော်တော်နာယတောတော်ဉာဏ်32ပါးဝိသာပိခာယဝိညာဏ်နာယုတ်အာယမပတ္တဝေဒနာတဏှာဥပါယကာမဝါစာတိကာမနာေဘူများနှင့်ဝိသာနာစေရဏသောဂုံပါအစသေခန္ဓာအယုဝိညာဏအစဝိညာဏေနာယအစသမဝါမေသာရိယအစဆယမူလဝိသုံးဝနှင့်ပြေယာဝကာလ300သေယောတေကာလဒီဝိသေသုနာကာလအာသေရနာယ620သေယောတေကာလသုသကတိသေနာသုသကတိသေနာဘာယသုသေနာတေအကြောင်းအချင်းရာ5ပါးကိုဖော်ပြပါဝိသာသင်္ခါရတဏှာဥပါဒံဘဝပါဗျာဝိသသင်္ခါရတဏှာဥပါဒံဘဝဝက်အနေနဲ့ဘဝထဲတွေ့မှာလဲကိလေသာနဲ့ကမ္မဝကိုပိုင်းခြားပြီးတော့ထောက်ပြပါကိလေသာနဲ့ကမ္မဝကိုအခြေရအနေနဲ့ဘယ်ချင်းအတဲ့တွေ့မှာလဲ
အတိတ်အကြောင်းအချင်းရာ၅ပါးဆိုတာဘာခေါ်တာလဲဝိသသင်္ခါရတဏှာဥပါဒံဘဝဝိသသင်္ခါရတဏှာဥပါဒံဘဝသစ္စာဖို့တော့ဘာသစ္စာလဲအောက်ကွက်နေနဲ့ဘယ်ကွက်မှာပိစုပန်အကြောင်းအချင်းရာ၅ပါးဖော်ပြမှာတဏှာဥပါဒံဘဝဥစ္စာသင်္ခါရဝက်အနေနဲ့ဘဝထဲသွင်းမလဲကိရိတာနဲ့ကမ္မဝကိုပိုင်းခြားပြီးတော့ထောက်ပြပါကိရိတာနဲ့ကမ္မဝကိုအချင်းရအနေနဲ့ဘယ်ချင်းရတဲ့သွင်းမှာလဲပိစုပန်အကြောင်းအချင်းရ၅ပါးဆိုတာဘာခေါ်တာလဲတဏှာဥပါဒံဝဥစ္စာသင်္ခါရသစ္စာဖို့တော့ဘာသစ္စာလဲအောက်ကွက်နေနဲ့ဖယ်ကွက်မှာလဲသုံးကွက်ကသမုဒိယသစ္စာတဲ့ကွက်ကသမုဒိယသစ္စာအခေါ်မတူဘူးလားတူပါရဲ့ဗျာအခေါ်တူ냐တော့အတိတ်နဲ့ပိစုပန်မခြားနာဘူးလားခြားပါပါဗျာအတိတ်ဆိုတော့လွန်ခဲ့ပြီးအသုံးချလို့ရပါမရပါဘူးအတိတ်ကသမုဒိယသစ္စာဘယ်လိုဥရှိတယ်ပိစုပန်သမုဒိယသစ္စာဘယ်လိုဥရှိတယ်ပိုင်းခြားသိဖို့မလိုဘူးလားပိစုပန်အကျိုးအခြေရ၅ပါးဖော်ပြပါဝိညာဏတဏဖတ်တဝေဒနာဝက်အနေနဲ့ဘုံဝတ်တဲ့တွေ့မှာလဲဝိပါကဝက်ဆိုတာဘာခေါ်တာလဲဝိညာဏတဏဖတ်တဝေဒနာအခြေရအနေနဲ့ဘယ်ချင်းရတဲ့တွေ့မှာလဲပိစုပန်အကျိုးချင်းရ၅ပါးဆိုတာဘာခေါ်တာလဲဝိညာဏတဏဖတ်တဝေဒနာခန္ဓာဖွဲ့တော့ခန္ဓာ၅ပါးမြတ်ခန္ဓာ၅ပါးသစ္စာဖွဲ့တော့ဘာသစ္စာအကွက်နေနဲ့ပဲကွက်မှာအနာကအကျိုးအချင်းရ၅ပါးဖော်ပြပါဝိညာဏတဏဖတ်တဝေဒနာဝက်အနေနဲ့ဘဝတည်းတွေ့မှာလဲဝိပါကဝက်ဆိုတာဘာခေါ်တာလဲဝိညာဏတဏဖတ်တဝေဒနာအချင်းရအနေနဲ့ဘယ်ချင်းရတဲ့တွေ့မှာလဲအနာကအကျိုးအချင်းရ၅ပါးဆိုတာဘာခေါ်တာလဲဝိညာဏတဏဖတ်တဝေဒနာခန္ဓာဖွဲ့တော့ခန္ဓာ၅ပါးမြတ်ခန္ဓာ၅ပါးသစ္စာဖွဲ့တော့ဘာသစ္စာအကွက်နေနဲ့ပဲကွက်မှာပရိစ္ဆသမုပ္ပါဒ်အကွက်ဖန်တဲ့ကွက်ရှိတာကွက်လည်းဖန်တဲ့ပါငါးလေးလီဒီရှိသွဲကိုကာလ၃ပြလွယ်နေပြီတော့ကာလ၃ပြလွယ်နေပြီတော့ဝိကာရအခု20ပိဿုပ္ပန္နကာလနာမုဒ္ဒနာကာလ620အေယောင်605ပါးသုတ္တံတို့605ပါးသုတ္တံ605ပါးအနာဂတ်တို့605ပါးလွန်လေပြီတော့အတိတ်ကာလကိုဖော်ပြပါဝိသသင်္ခါရဝက်အနေနဲ့ဘဝတည်းတွေ့မလဲပ
ကိလေသာနဲ့ကမ္မဝကိုပိုင်းခြားပြီးတော့ထောက်ပြပါကိလေသာနဲ့ကမ္မဝကိုကာလအနေနဲ့ဘယ်ကာလတည်းသွင်းမှာလဲငါလီပြတော့အတိတ်ကာလဆိုတာဘာခေါ်တာလဲဝိသသင်္ခါရအလွှာအနေနဲ့ဘယ်လွှာတည်းသွင်းမှာလဲတိတ်ကြောင်းတလွှာဆိုတာဘာခေါ်တာလဲဝိသသင်္ခါရသစ္စာဖို့တော့ပါသစ္စာအကွက်အနေနဲ့ပဲကွက်မှာယခုဖြစ်ဆဲပိဿုပံကာလဖော်ပြပါယခုဖြစ်ဆဲကိုဖော်ပြပါဝိညာဏတဏဖတ်တဝေဒနာဝက်အနေနဲ့ဘဝတည်းတွေ့မှာနော်ဝိပါကဝက်ဆိုတာဘာခေါ်တာလဲဝိညာဏတဏဖတ်တဝေဒနာကာလအနေနဲ့ဘယ်ကာလတည်းတွေ့မှာလဲယခုဖြစ်ဆဲပိဿုပံအကျိုးကာလဆိုတာဘာခေါ်တာလဲဝိညာဏတဏဖတ်တဝေဒနာအလွှာအနေနဲ့ဘယ်လွှာတည်းတွေ့မှာလဲပိဿုပံအကျိုးတလွှာဆိုတာဘာခေါ်တာလဲဝိညာဏတဏဖတ်တဝေဒနာခန္ဓာဖွဲ့တော့ခန္ဓာ၅ပါးမြတ်ခန္ဓာ၅ပါးသစ္စာဖွဲ့တော့ဘာသစ္စာအောက်ကွက်အနေနဲ့ပဲကွက်မှာပိဿုပံကာလဆက်ပြီးပေါ်ပြပါတဏှာဥပါဒကမ္မဘဝဝက်အနေနဲ့ဘဝတည်းသွင်းပါလေဒီတောင်းတဲ့ကမ္မဝကိုပိုင်းခြားပြီးတော့ထောက်ပြပါကိလေသာနဲ့ကမ္မဝကိုကာလအနေနဲ့ဘယ်ကာလတည်းသွင်းပါလဲပိဿုပံအကြောင်းကာလဆိုတာဘာခေါ်တာလဲတဏှာဥပါဒကမ္မဘောအလွှာအနေနဲ့ဘယ်လွှာတည်းသွင်းမှာလဲပိဿုပံအကြောင်းတလွှာဆိုတာဘာခေါ်တာလဲတဏှာဥပါဒကမ္မဘောသစ္စာဖို့တော့ဘာသစ္စာလဲအောက်ကွက်အနေနဲ့ပဲကွက်မှာနောက်ဖြစ်လက်တဲ့အနာဂတ်ကာလပေါ်ပြပါဇာတိဇာမရဏဝက်အနေနဲ့ဘဝတည်းတွေ့မလို့ဝိပါကဝက်ဆိုတာဘာခေါ်တာလဲဇာတိဇာမရဏကာလအနေနဲ့ဘယ်ကာလတည်းတွေ့မှာလဲနောက်ဖြစ်လက်တဲ့အနာဂတ်ကာလဆိုတာဘာခေါ်တာလဲဇာတိဇာမရဏအလွှာအနေနဲ့ဘယ်လွှာတည်းတွေ့မှာအနာဂတ်ကျိုးတလွှာဆိုတာဘာခေါ်တာလဲဓာတိဇာမရဏခန္ဓာဖွဲ့တော့ခန္ဓာ၅ပါးမြတ်ခန္ဓာ၅ပါးသစ္စာဖွဲ့တော့ဘာသစ္စာဒုက္ခသစ္စာဆိုတာဘယ်သဘောခေါ်တာလဲယူပဲ့ခန္ဓာဖောက်ပြန်ပစ္စည်းတဲ့သောသဘောအစုဖြစ်ပြမှုဝေဒနာခန္ဓာခံစားတဲ့သောသဘောအစုဖြစ်ပြမှုတိညိခန္ဓာမဲ့တဲ့သောသဘောအစုဖြစ်ပြမှုသင်္ခါရခန္ဓာစိတ်စောပြုပြင်တတ်သောသဘောအစုဖြစ်ပြမှုဝိညာဉ်နဲ့ခန္ဓာသိတတ်သောသဘောအစုဖြစ်ပြမှုခန္ဓာ၅ပါးဖြစ်ပြမရလားဖြစ်ပြဘာသစ္စာလဲအောက်ကွက်အနေနဲ့ပဲကွက်မှာလေးကွက်ကဒုက္ခသစ္စာနှစ်ကွက်ကဒုက္ခသစ္စာအခေါ်မတူဘူးလားအခေါ်တူ냐ဆိုတော့ပိဿုပံနဲ့အနာဂတ်မခြားနာဘူးလားအနာဂတ်ရောက်ပြီလားမရောက်တဲ့အသုံးချလို့ရပါမယ်ခုရောက်ဆက်ဖက်ကွက်မှာလဲပိဿုပံနဲ့ကွက်ပရိစ္ဆသောပြအကွက်ဖန်တဲ့ကွက်ရှိတဲ့ကွက်လင်ဖန်ပါငါလေးလီဒီရှိသွဲကို
Nè. With the one day. Kala Tobia. Chia Nase. Kilita what Gamma what we bagawa, Kilita what Penapale, Gamma what Penapale, we baga what Penapale, Kilita what Tomba or Pobiama. This are labor or Madida, and Angaba or Madida. Are not sent about Madida. That the session bago Madina. Risa topa diaro go Madina. Detected diago Madilo, a wizalo mocola. The wizabo. Ikana ana that this a diaboma. Lunet de matet wall, no longer malago. No longer mala a wizano. Ikana ana that this a diagiga, che biro mabit. This ale Dokha Tisatiaji Mate Shafula Itoka Tisatia Boma Luchanda Nechanda Jama Chanda no longer Marago no longer Maro Luchina Brule Maya Yamanipu Swelanda Awisat Anaubana eat Donku for what had to money. This are part of partition. Gamma Nabaw Pobiaba Zaga Bureau Bedding Kara Damine Chile in a Bureau Bedding Kara Siga General Bedding Kara Zaga Bureau Pekanle Chile in a Bureau Pekanle Siga General Pekanle Kayagan was Manoga, eat Tomba for what you do, man. Kilita when the camera walk this over the partition. A quit needed by good mother. We baga what ship bow Pobiama. What needed for what they do, man. This over the partition. A quit needed by good man. Risa a good pen of wishy. There will live in a bar. Hallelujah. He said, do I go? Karu. Mula Nepia the cock. Namo Tata Bhagavato Rato Tamatambu Data. Namo Tata Bhagavato Rato Tamatambu Data. Namo Tata Bhagavato Rato Tamatambu Data. Vinyami Tumuda Tessa Option Kamatara Tamaditi Akudo Ka Kudo Kantiana Bao Yongji Ame Mohola Panadi Bada Sadura Miria so Panadi Bada Samasadi Songo Juluai Kutona Akudo Akudo Kan a Chiang Yang a Jodiaga Tidi a Charming Night Naye Trace and Pipla Adurage Mohola Chan Dada Diana Senedia Akudu can you sit down, no? Chelsea Magona. Banadi Badaza Duramiri as on Banadi Bada the Mesadi Songo, Xiong Jin Akudu Nakuto. Kudoka a Chiang Yang a Judia Lubi, Nadi Chota Mobula. See the Diana Chanda de Dia. As a Kudu can you sit down, no? Now can you Yongji for Magona?
ကံကြို့ယုံကြည်ရင်ဘေးတင်မေးဦးမလားနက်ကြောမေးဦးမလားဝိဇ္ဇာတွေမေးဦးမလားဒါကံယုံတဲ့ပုဂ္ဂိုလ်နော်မယုံရင်ဘေးတင်မေးမယ်နက်ကြောမေးဝိဇ္ဇာမေး30လုံးကထွတ်ဖို့လွယ်ပါမလားကမ္မတရသမ္မာတိဇာနာသမ္မာတိဝိပတ္တရသမ္မာတိမေဃသမ္မာတိဘုသမ္မာတိတဲ့သမ္မာတိ5မျိုးနော်ဝိညာဉ်သူသစ္စာပက်ကကုသိုလ်ကံအကုသိုလ်ကံပေါ့အဲ့လိုစစ်စစ်ပို့လို့လေကြားလားမကြားသူကြားဘူးတမထက်ကတတ်တော်အတီးတီးကမြည်ကစပြီးတော့ရှင်ကောင်ကြီးတိတက်မယ်ဆိုပါဏာတိပါဒကံမထက်ဘူးလားပါဏာတိပါဒကံတီးတဲ့ချမ်းမဲ့နဲ့အပေကလွတ်ပါအပေကိုကြည့်ငရဲကိုအာရအောင်ခံငရဲတဲ့စိလူဖြစ်ကိုရတယ်သားမွေးမိုးချင်းတည်တဲ့ကလေးတွေမရှိလားရှိပါဘူးလာသားနဲ့တည်တာမရှိလားရှိပါဘူးကျောင်းသားအရွယ်နဲ့တည်တာမရှိလားရှိပါဘူးတထေးသားပဲဖြစ်ဖြစ်တထေးသမီးပဲဖြစ်ဖြစ်ငယ်ရွယ်နဲ့သူတော့တထေးရဲ့စီးစိမ်ကိုခံစားရရဲ့လားဟိုးဘုတ်ရိုးနဲ့ပြောလို့တည်ရတော့တာနော်လူဖြစ်ကျိုးနဲ့ကဲလားမရဲမှလည်းအာရအောင်ခံနေနော်လူဖြစ်ပြန်တော့အသက်တူတယ်လို့ပြောဘူးလားအသက်တူတာအလိုလိုဖြစ်တာလားအကြောင်းကြောင့်အကျိုးတရားပေါ်တာအကြောင်းတရားရှာကြည့်တော့တတ်တော်အသီးသီးကိုတက်ခဲ့တာကွယ်နော်ဒါကြောင့်အသက်တူတယ်အနာတဲတယ်အမျိုးမျိုးခံနေနော်ယုံကြည်ဖို့မကောင်းလားအလိုလိုဖြစ်တာဟုတ်ကလားအကြောင်းရှိတော့အကျိုးတရားပေါ်တာဟိုးအရှိန်ကအဖိုးကြီးအဖွားကြီးကြတော့ကအသက်80ကျော်80သွားနေလဲလာနေလဲစားနေတယ်လို့ပြောနေဘူးလားသွားနေလာနေစားနေပြောကြတယ်နော်တီလကုသိုလ်ကောင်းတာကိုလို့မပြောလားအဲ့ဒါအကြောင်းရှိတော့အကျိုးတရားနေပေါ်တာယုံကြည်ဖို့မကောင်းလားစဉ်းစားကြသူ့ရဲ့တစ္ဆာပက်ကအဲ့ဒါကံကိုယုံကြည်ရမယ်တေတီတလုံးပိုက်လို့ဟင်းတညွန့်ကစားရှင်ကိုကြောက်တံပရမယာတိပိုင်ရှင်အခွင့်မရှိယူအာရင်းနဲ့ကံမထက်ဘူးလားအာရင်းနဲ့ကံထက်တေတီအချောင်းနဲ့အပေကလွတ်ပါအပေကိုကြငရဲကိုအာရကံငရဲတစ္ဆေလူဖြစ်ကိုရတယ်ထားလူဖြစ်တဲ့ဘဝမှာစာဝတ်အနေနဲ့ပတ်သိပြီးတော့ဘလို့ဘလို့စာဝတ်အနေမကြည့်ဘူးနော်အငက်ပြက်တယ်ရင်စင်ကလေးကွယ်တောင်ရှိစရာတော့သမတော်တွေဘယ်လိုများဥမာပေးလို့ဟောတယ်လေဖောင်စည်းရင်ငဲ့လို့ဥမာပေးလို့မဟုတ်ဘူးလားဖောင်ဆိုတော့ရေပေါ်မှာသွားတာဖတ်ကြောင့်ရင်ငဲ့တယ်လေစီသေးပေါ်မကောင်းလားအောက်ကကြောက်ဆောင်လေးရှိတယ်နော်တောင်လေးရှိတယ်နော်ရေတော့လေကြောက်ဆောင်လေးတက်တော့မှာပေါ့တဲတောင်လေးတင်တော့မှာပေါ့ဒါတော့ရေမတော့အဖို့တစ်ကိုခတ်တော့ဆွဲတယ်ကြားရလားဒါကြောင့်ဖောင်စည်းရင်ငဲ့အခုလေအလုလုံရေးနဲ့ငက်တာကွယ်အဲ့ဒီငက်တဲ့အလိုလိုဖြစ်တာလားအကြောင်းကြောင့်အကျိုးတရားပေါ်ငက်တဲ့အကြောင်းရှာကြည့်တော့ကဘောအရှိစကသူများစမဲ့ကိုခိုးခဲ့တာကွယ်သူများဝက်မဲ့ကိုခိုးခဲ့တာနော်အဲ့တော့အဝက်ကမစင်းရဘူးလားအစားကမစင်းရင်လားအလိုလိုဖြစ်တာလားအကြောင်းကြောင့်အကျိုးတရားပေါ်တာအဲ့တော့အကြောင်းကျိုးသိဖို့မကောင်းလားအဲ့လိုစစ်စစ်ပို့လို့တယ်နော်အဲ့ဒါထိတိမဲ့ပဲသဘောပေါက်ဖို့လို့တဲ့လေရှိမရရှိအကျိုးတော့ဆိုကာမိတုမိစ္ဆာဆရကမထိုင်လားထိုင်ရင်တည်တည်အချမ်းနဲ့အပင်ကလွတ်ပါအပင်ကိုကြည့်ရငရဲကိုအာရကငရဲသိစိလူဖြစ်ကိုရတဲ့ထားလူဖြစ်တဲ့ဘဝမှာလူချင်းတူရဲ့လားအိဋ္ဌိလင်ပုံးလေလူဖြစ်ကျိုးရှုံးတော့တာနော်စားဝဲနေနေပဲမှုသားကမျိုးမသုံးကြဘူးလားသုံးရင်မှုသာဝါရကံထိုင်မထိုင်ထိုင်ရင်တည်တဲ့ဖြတ်မဲ့နဲ့အပင်ကလွတ်ပါအပေဝကြငရဲကိုအာရကံငရဲသိစေလူဖြစ်ရတယ်ဒါလူဖြစ်တဲ့ဘဝမှာစားဝတ်နေနဲ့ပတ်သက်ငွေကြေးကိစ္စသာသပါကိစ္စချီးလို့မှားလို့လွယ်ကူစွာရရလားဘလူးကအယုံကြည်မရှိဘူးနော်စားဝတ်နေပြေပါမလားဟဲ့အလိုလိုဖြစ်တာလားအကြောင်းကြောင့်အကျိုးတရားပေါ်တာအဲ့လိုစဉ်းစားကွယ်မေကဆိုလောစာတီတို့တောက်တာသူရာမေရိယကန်ထိုက်မထိုက်ထဲ့ရင်တီတဲ့ချမ်းနဲ့အပေကလွတ်ပါအပေကိုကြငရဲအာရကံရဲတစ္ဆေလူဖြစ်ကိုရတယ်ထားလူဖြစ်တဲ့ဘဝမှာယူတဲ့ပုဂ္ဂိုလ်မြင်ဘူးရဲ့လား
လူဖြစ်တော့လူယူဝိဖြစ်တော့ဝိခွေးဖြစ်တော့ခွေးယူပေါ့အလိုလိုဖြစ်တာလားအကြောင်းကြောင့်ကျိုးတရားပေါ်တာအကြောင်းကြောင့်ကျိုးတရားပေါ်တာကွနော်တခါတချို့ပုဂ္ဂိုလ်မယူစီကမူတဲ့6နှစ်ခွေနဲ့အရွယ်ရောက်တော့ကြောင်းထားတဲ့အခြေဘုန်းကြီးကြောင်းပဲဖြစ်ဖြစ်အတန်းကြောင်းပဲဖြစ်ဖြစ်အဲ့လိုကြောင်းထားတဲ့အခါရှေ့စာတင်နောက်စာမေးဆိုတာကြားဘူးရလားအသိရွယ်ကြီးလို့တဲ့ကြောင်းကထွက်ခဲ့ရတာကွနော်အတန်းအောင်တယ်လို့ရှိရလားစာငွေအောင်တယ်လို့ရှိရလားအသိကြီးလို့ထွက်ခဲ့ရလားဒါအလိုလိုဖြစ်တာလားအကြောင်းကြောင့်အကျိုးတရားပေါ်တာဝါရှိစကတူရာမီရကညှိဝဲခဲ့တဲ့ပုံကိုယ်ကြီးကွနော်အဲ့လိုစီစိတ်ပေါ်မှာကောင်းလားကြားဘူးတော့နားဝတော့တရားရတယ်နော်မသိခင်တော့မိုက်ကြပြကြတော့ပြီးတဲ့ချိန်ရှောင်ခြင်းရတယ်ပြီးတဲ့ချိန်ပေးရတယ်ကြားလားအဲ့လိုစိတ်သိပေါ်မှာကောင်းလားတကအရွယ်ရောက်တော့တောင်းသူလို့မယ်အယောင်ဝယ်လို့မယ်တွားနဲ့တွားဆက်တွဲမယ်တမျိုးတွေဆက်တွဲမယ်သွားမယ်လာမယ်အဲ့လိုစာလောင်မွဲ့သူတို့ထမင်းဆိုင်ကိုစားသုံးလို့ပြီးတော့ခီးစစ်ပြီးတော့မသွားကြဘူးလားသွားတဲ့အခါအဖို့တန်တဲ့ပစ္စည်းတွေမဲ့လို့ဆုံးရှုံးတာလည်းမရှိဘူးလားအလိုလိုဖြစ်တာလားအကြောင်းကြောင့်ကြိုးတရားပေါ့အဲ့ဒါဒုရမေရိယကံလေကွနော်ဘလောက်များကြောက်စရာကောင်းတယ်လေကြားရလားတခါမိမိကနှမ်းကောက်ကြီးပြက်စမားကောက်ကြီးပြက်ပဲကောက်ကြီးပြက်အယောဝင်တဲ့တိုက်တော့ငွေချေတဲ့အခါ1000ထုတ်ကိုပေးရမှာ1000ထုတ်ကိုပေးလို့ဆုံးရှုံးတာလည်းမရှိဘူးလားရှိပါဘူးအလိုလိုဖြစ်တာလားအကြောင်းကြောင့်ကြိုးတရားပေါ်တာအကြောင်းကြောင့်ကြိုးတရားပေါ်တာနော်သာသူရမေရိယကံဒီဘောကွယ်အဲ့လိုစိတ်သိပေါ်မကောင်းလားစဉ်းစားတခါခီးသွားတဲ့ခါလည်းမိမိကကာရှိတဲ့ခါမူးလို့အော်လို့အနာလည်းမရှိဘူးလားရှိပါဘူးရေရှိလို့မူးလို့အော်လို့အနာမရှိဘူးလားရှိပါဘူးယထာရှိလို့မူးလို့အော်လို့အနာမရှိဘူးလားရှိပါဘူးအဲ့တဲ့ပုဂ္ဂိုလ်အကြောင်းရှာကြည့်တော့အတိတ်ဘဝတော့အတော့သမားကွယ်စဉ်းစားဖို့မကောင်းလားမူးတဲ့ခါဘလို့ကအတိမပေးနဲ့အသားလေးမှိမ့်လာနေကွယ်နော်တရားသမားကစဉ်းစားတယ်အတော့သမားမသိတယ်ကွယ်ကြားရတာအဲ့လိုလေ့လာဖို့မကောင်းလားဘလို့ကအတိမပေးနဲ့အလှမင်္ဂလာမျိုးကြီးတွေကြတော့မိမဲ့အိမ်လေးမင်္ဂလာကတစ်မျိုးမင်္ဂလာဆောင်ကတစ်မျိုးရှင်ပြုကတစ်မျိုးဖိမ့်မှန်တကားပြုလို့မသွားရဘူးလားအဖိုးတန်တဲ့ဖက်နဲ့ဝယ်ပြီးတော့စီးလာခဲ့တာလူမင်္ဂလာထွတ်တော့ဖက်နဲ့ကမရှိပြီအဲ့ဒါတော့အခုခံလာမရှိဘူးလားရှိတယ်ကွနော်အဲ့ဒါတရားသိတဲ့ပုဂ္ဂိုလ်မသိတဲ့ပုဂ္ဂိုလ်ကြတော့ပိုင်းခြားဖို့လိုတယ်ကွတရားအလေးလာရှင်မသိတဲ့ပုဂ္ဂိုလ်ငါဖက်နဲ့ပြောက်တယ်လို့မပြောဘူးလားတရားသမားတော့ဘောအစစ်ကသူဖက်ခိုးဆိုတာအကြက်တည်တယ်အဲ့ဒီလိုခိုးခဲ့တာစဉ်းစားဖို့မကောင်းလားတခိုးပေါ်ကုန်ပြီးကွစဉ်းစားဖို့မကောင်းလားဟဲ့ရှေးစစ်ကျော်ကကြီးကဘုန်းကြီးတို့အင်းလည်းလက်ထက်ကကြက်ပြင်ဘုန်းကြီးတဲ့ဘောလုံးကြီးဆန့်ပြင်ကြွသွားတာကက်ပြီးရတယ်ဟနက်ကအဲ့ဒီခက်ကအကောင်းစားနှစ်ကျက်ပေးရတာနှစ်ကျက်ဆိုခုမိုးကြောက်ထဲမှာစံတတိနှစ်ကျက်လောက်လမ်းငုံမှာဆိုစံတတိ9မယ်လောက်ပေးရတာအဲ့ဒါတိတ်ထိုးတန်တာဘုန်းကြီးအပြန်ကြတော့ဖက်ကမရှိဘူးကက်ပြီးရကမေးမလို့မမေးနဲ့လမ်းလက်ကပ်ပါလေပြမမေးနဲ့လမ်းစခိုးပေါ်တယ်ကြားလားကဲအတိမပြေးတော့ဘူးနော်အတိမပြိတ္တကတိပါမလားတိဘူးငါဟိုဘတော့ခိုးခဲ့တယ်ဆိုတာအတက်တိတယ်ဒါမုန်းဆရာတော်ပြမှန်ဆောင်ကြည့်လို့မဟုတ်ဘူးလားမှန်ဆောင်ကြည့်တဲ့ကိုမျက်နှာကိုမှန်ကြည့်မှမြင်ရတာအခုလေဤပမတ်တော့အကြောင်းရှိတော့အကျိုးမပေါ်ဘူးလားဟိုခိုးခဲ့တာပေါ်တော့တာကွာအဲ့လိုအကြောင်းကျိုးသိတော့ဒေါသဖြစ်သေးရလားကျွေးဟောင်းမကြည်လားကျွေးသိတင်သေးရလားအဲ့လိုစဉ်းစားကွကြားကံမဝိပါကတ္တာကံကိုယုံကြည်ရမယ်နော်မကြားဘူးကြားဘူးထမယ်တဲ့မြို့ကြီးရွာကြီးတွေနဲ့ပတ်သက်ပြီးတော့မှထိုးသေးတယ်မရှိဘူးလားဟဲ့ရှိတယ်နော်จิตဒီဝတ္တဝတ်ဒီဝတ္တကျွမ်းတော်တဲ့တက်ပြီးတော့ရောက်တာလေကုသိုလ်လားအကုသိုလ်အကုသိုလ်ဘောစဉ်းစားဖို့မကောင်းလားအကုသိုလ်တော့ချမ်းသာတဲ့တရားလားရှင်းတဲ့တရားရှင်းတယ်ဆိုတာမြတ်စွာဘုရားဟောတယ်နော်သူတို့နေတာကိုကြည့်ွယ်ဟောမြေခွက်ကိုကြည့်လိုက်စမ်းစိန်တွဲလွဲလေဖင်းကိုကြည့်လိုက်စမ်းရွှေတွဲလွဲလက်ကိုကြည့်လိုက်စမ်းလက်ကောက်တွေကတောင်ဆေးရောက်ခါနီးကားက3စင်းမနေ့စာတစ်စင်းနေကင်းတစ်စင်းညလည်းလှဲကြောင်းကြည့်တော့ကွာတက်က3လုံးချမ်းသာရတော့ချမ်းသာတော့မပြောရဘူးလားအကုသိုလ်ရှင်းတယ်လို့မဟောလား
ဘာကြောင့်ချမ်းသာတယ်လို့ပြောတာလဲစီစစ်ပုံမကောင်းလားအကုသိုလ်လုပ်ပြီးတော့စားဝတ်နေပြည်တာဟိုအတိတ်ဘွာတော့ကသူတို့ပြုခဲ့တဲ့ဒါနကုသိုလ်ထင်းထင်းခဲ့တဲ့သီလကုသိုလ်အတိတ်တုန်းကအကျိုးပေးခွင့်မရနော်အခုသူတို့အကုသိုလ်ပြုတဲ့အခါမှာကုသိုလ်ကအကျိုးပေးတော့စားဝတ်နေမပြေလားသူတို့လုပ်တဲ့အကုသိုလ်ကမထင်ရှားဘူးပေါ့အဲ့ဒီကုသိုလ်ကံကနှစ်ပေါင်း20အကျိုးပေးတယ်နှစ်ပေါင်း20ကြတော့ပေါ်ပေါ်တီးတီးပေါ့နော်အဝတ်စားတွေကလည်းတောင်းနေတာပေါ့အစာကလည်းပဲစီဦးထောဘက်ဒီပေါ့နေတာလည်းတက်နေတာနေအဲ့လိုဒီမရှိဘူးလားပရိသတ်တွေကချမ်းသာတယ်လို့မပြောဘူးလားသူတို့ဆိုအကုသိုလ်လုပ်ကြတော့မှဟေ့သူတို့ကြည့်အကုသိုလ်လုပ်ချမ်းသာတော့ကွာမပြောဘူးလားအကျိုးပြည့်ကိုစစ်စစ်ပုံမကောင်းလားအကြောင်းကျိုးကိုစစ်စစ်ပုံမကောင်းလားအခုစားရနေအတိတ်ကလုပ်တဲ့ကုသိုလ်ကအကျိုးပေးတာကွပေါ်တော့ကအကျိုးပေးခွင့်မရဘူးအဲ့တော့အိမ်တိမ်မှာလူဆက်မြောက်ကြည့်တဲ့အိုးစားပေါ့နော်ခြံချေကြည့်တာတစ်လမှာ9တင်းပေါ့တစ်နှစ်ပြည့်တဲ့ကအတင်း60မကုန်ဘူးလားကဲတဲ့ဒုလဆန်တစ်ကစချေကြည့်တစ်လ9တင်းရောမသွားဘူးလားအခုလည်းနှစ်ပေါင်း20လောက်ကုသိုလ်ကအကျိုးပေးတော့ကတစ်နှစ်တည်းပါကုသိုလ်အကျိုးပေးတော့ရော့မသွားလားကုသိုလ်ကရော့အကုသိုလ်ကတိုးကုသိုလ်ကရော့အကုသိုလ်ကတိုးကုသိုလ်ကနှစ်ပေါင်း20ကုန်သွားတာကအကျိုးပေးတော့အကုသိုလ်ကပေါ်လာတော့တာနော်ဟောကျွဲကအရင်သေးနွားကအရင်သေးဝက်ကအရင်သေးရောင်းတဲ့အတန်းကအကျွေးရောင်းရရေးရမရှိတက်ကိုဖြုတ်ရကာကိုဖြုတ်ရမဖြုတ်ရဘူးလားကြာတော့လက်ဝဲတဲ့စဖြုတ်ရတော့တာပေါ့ကြာတော့နေကြကမရှိတက်ကျူတက်ကြဇက်ကျူဇက်ကြမနေရဘူးလားတည်တဲ့ခါအပေကလွက်ပါမလားအဲ့တဲ့ကံခံအကျိုးယုံကြည်ဖို့မကောင်းလားယုံကြည်ဖို့လိုတယ်နော်တယောက်သောပုဂ္ဂိုလ်တဲ့မကြားသူကြားဘူးဓမ္မနဲ့ရှေ့ထိတော့ကရကိုပုံနာတော်မေဥတရာတို့တဲ့ဆရာကောင်းသမားကောင်းအဆုံးမရပြီးတော့မှတထေးကြီးရဲ့အိမ်တော်ဖိတရမှာနေတထေးကြီးရဲ့လေယာကန့်ကျွန့်လုတ်ကြရတာအဲ့ဒီလေယာကန့်ကျွန့်လုတ်ကြတာကိုယ်စစ်ကိုစားွယ်နော်ဆန်ရင်းကိုမဝင်နိုင်ဘူးစခွဲလို့စညာလို့ဝယ်ရတယ်ချစ်တာစီစရာဗလာနဲ့အထိပုံးရင်ဟင်းကွယ်မကြီးတည်းအချင်းကျိုးတော့ကစွန်းရခံရတာဟဲ့စားဟင်းအေးရနိုးတဲ့အချင်းကအေးရဝင်တီးတီး5ပါးတီလာမကြောင်မကြမကျိုးမပေါင်ထိမ့်သိမ့်တယ်နော်ထိမ့်သိမ့်냐ဆိုလဲစားဝတ်နေပြည့်ရလားကုသိုလ်ကချမ်းသာတယ်လို့ဟောမဟောအခုသူတို့ကုသိုလ်လုပ်တာဘာကြောင့်ရှင်းတာလဲကွယ်အေးရနိုးတာအေးရဝင်တီးတီးကကုသိုလ်လေးလုပ်တယ်နော်စားဝတ်နေပြည့်ရလားဘာကြောင့်မပြည့်တာလဲစိတ်ပုံမကောင်းလားအတိတ်ဘဝတုန်းကသူများစားမယ်ခိုးခဲ့တာဝဲမယ်ခိုးခဲ့တာလေအဲ့ဒီအကုသိုလ်ကံကမှီတော့ကအကျိုးပေးမနေဘူးလားအကျိုးပေးတယ်နော်အကျိုးပေးတော့အဲ့ဒီအကျိုးပေးက15နှစ်ပေါ့15နှစ်တည်းမရှင်းရဘူးလားရှင်းရတော့ဆရာကောင်းသမားကောင်းအဆုံးမရတဲ့အတွေ့ငါသောက်တိသူတော်ကောင်းဥစ္စာကိုလေ့လာပြီးတော့ညာကျင့်သုံးညာတော့လဲစားနေမပြေတာတန်ငါမုတ်ဆုံးလို့စားမယ်လို့ဖောက်ပြန်သေးရလားတော့ခိုးကတိတားလို့မယ်လို့ဖောက်ပြန်သေးရလားကြံကိုယုံတာနော်ကဲအဲ့ဒါလိုယုံတော့မကြောင်မကြမကျွတ်မပေါက်ဘူးပေါ့15နဲ့ရှိတဲ့ကသူတို့လုပ်တဲ့အကုသိုလ်ကပုံသွားပြီးကြာလာကုသိုလ်ကလှည့်ပြီနော်ပညာဧဒရယရှင်သာရိပုတ္တရာဖလားသမဘတ်ကအထွေးကိုပုံနာလေယာကန့်ကျွန်းထေထိုးတဲ့စူးစိတ်တယ်လာခဲ့တော့တာဟဲ့အဲ့ဒီကအဝေးကလှမ်းကြည့်တယ်အေးတဲ့ကိုတော့တို့ရှိလာတာနဲ့တူတယ်နွားခဏချွဲအောင်မှာတဖို့ကခဏဖြုတ်ထွက်ထားလိုက်တာပေါ့စီသားလေးဖို့တပူတစ်ချောင်းလို့အခါတဲ့ကစားသုံးလက်ဖိတ်တကွကြားတယ်မှာစားထုတ်လက်ဓမတ်သားတော့ရေကတဖလားပေါ့အနာရောက်လာတဲ့အရှင်ဗျာသူမျိုးလုံးမကြည့်ချင်တာကြည့်တပည့်တော်တော့ရှင်းတဲ့ပုဂ္ဂိုလ်ကြောက်ကမရှိဘူးပေါ့တဲ့နေ့တော့တပည့်တော်ကိုချီးမြှောက်တော့မှာဗျာလို့မလျှောက်ဘူးလားခက်စစ်စစ်နေတယ်နော်ရေတဖလားကက်တပူလေးတစ်ချောင်းကက်စားလေးကိုသပုံးကိုပွက်စားသွားကိုပွက်တပူနဲ့ချေးအားရပြီဆိုတော့ကဘလုတ်ကျင်းနဲ့3ခါကျင်းလိုက်တာပေါ့ကျန်တဲ့ရေလို့ကိုနဲ့သောက်လိုက်တာကိုပုံနာစိတ်ထဲမှာတရာပီတိဝမ်းစီထီသင်ပေါင်းများတာလှူရလို့အားရပါကြီးဖြစ်သွားတော့တာအလွန်ကျင်းနဲ့သွားတာကွယ်နော်စိတ်ပုံမကောင်းလားအဲ့ဒါနဲ့အလှခံပုဂ္ဂိုလ်ကဆေးပြီးတော့မြို့ကိုဆန်းခံကြွတယ်ဆွမ်းခံကြရာတိဥဒ္ဓကဆောင်းရာတိကဖြစ်မေဥတ္တရာကချစ်ပြုတ်ပြီးတော့သူ့လင်ကိုရာဒရှိကိုကိုပုံနာရှိကို
သမင်းဖို့မလာဘူးလားမြို့ကထွေးပြီးတော့မှသုံးခါလုံးအောက်ကွာမှာခက်လန်းလန်းကမြင်လာကိုလူလားယဟန်လားလူလားယဟန်လားအနာကက်လို့နာဖောင်ထုတ်ကြတယ်ယဟန်မင်းတည်တယ်အသူခံပုဂ္ဂိုလ်တွေ့ပြီငါမှလည်းလှူစရာပါတယ်လှူရမလားမလှူရဘူးလားလှူလိုက်ရဲ့ကိုပုံနာသူ့ချင်းနဲ့သူသမင်းစားဆာလောင်မွက်တဲ့ဒုက္ခရောက်တော့မယ်လှူရလဲပါတယ်အလှခံပုဂ္ဂိုလ်တွေ့လို့မလှူရင်ရှေ့ကိုလှူဖို့ရမလွယ်ဘူးပေါ့လောဘနဲ့အာလောဘကြည်တလှမ်းဖြင့်စိတ်ထုံးမသွားဘူးလားလှူရမလားမလှူရဘူးလားလှူရမလားလောဘနဲ့အာလောဘစိတ်ထိုးတာကွာအနာက6တောင်အရှင်ပြရဲ့ပေါင်းပြရဲ့ပေါင်းပြဒီလိုမှသနာတော်ဖြင့်လှူခံတော်မှာဖျားမလျှော့ဘူးလားအဲ့ဒါနဲ့ပုံရဲ့ဟင်းပုံရဲ့ဆိုစီမပါဘူးကကြားလားဆွမ်းကစခွေးဆွမ်းကနော်လှူလိုက်လောင်းလိုက်တော့တာအသူစိတ်ထဲမှာအာရပါဖြစ်ပြီးတော့မှပြန်သွားတော့လည်းကြားသမင်းချစ်ကိုလေအလှခံပုဂ္ဂိုလ်ကအရှင်သာရိပုတ္တရာကလည်းဟောစခွေးဆွမ်းနဲ့ပုံရဲ့ဟင်းနဲ့မြို့ကိုဝင်ဘူးသူ့တော်ကြောင့်ပြန်ခေါ်တော့တာဗျာဘုန်းကြီးကတော့စခွေးဆွမ်းနဲ့ပုံရဲ့ဟင်းတော့ကမရဘူးမြို့ထဲသွားမှာမြို့ထဲသွားမှာဒါကြီးတော့မရဘူးကွစားရင်ဘူးစီဦးထောပတ်တယ်ရတင်းနေရာမှာအသွမ်းကွဘုန်းကြီးအတူယူနေ30တုံးကထွက်ပါမလားထွက်ဘူး30တုံးကကပတ်သိန်းကိုဖြစ်မယ်စိတ်ကိုနိုင်လို့ချမ်းသာရတယ်မဟုတ်ဘူးလားတတိသားဒီကွတာမန်ပုဂ္ဂိုလ်မဟုတ်ဘူးနော်လောကီပညာတစ်ဖက်ခန့်ခတ်တတ်တာသစ္စာဖက်ကလည်းပညာဣတိရတဲ့ပုဂ္ဂိုလ်ကြားလားပုံရဟင်းနဲ့စခွက်တန်းစိတ်ကိုနိုင်လာချမ်းသာရတယ်သွားတာကွာအဲ့လိုလေ့လာဖို့မကောင်းလားအဲ့တဲ့အတူယူဖို့လိုတာကြအခုစပွဲလေးဝင်လိုက်တာဟင်းကိုပြင်းလို့ရှောက်ကြည့်တော့တာခေကနှက်ကမလဲရှောက်ကြည့်နေတော့တာစဉ်းစားဖို့မကောင်းလားလေ့လာအဲ့လိုစိတ်သိပုံလို့တယ်ကွအဲ့ဒါနဲ့မေဥက္ကရာကပြန်ပြီးတော့အိမ်ဝင်တော့မိမွေးပြီးတော့မိတောက်စီဥဆန်းဒီသမင်းဥတဲဥရဆန်းခက်တဲပြီးတော့တော်လေးကြက်ကြောက်ပြီးလာတဲ့ကဓမင်းငှက်မိချေလေးထုတ်နဲ့စာခတ်ပြီးမကြီးသေးလေးတောင်းတော့ကိုပြုတ်ဒိုးတော့ရေခမ်းပြုတ်တော့ပွားလာခဲ့အဲ့ဒါကစွေးနဲ့မုံရင်းလေးထည့်ပြီးတော့မှပြန်တဖန်တော့ကိုပို့လာတော့တာဗောအဲ့ဒီကမှသူ့ယောက်ျားကိုပုံနာကသူ့ချင်းနဲ့သူသမင်းမစားတော့ဆာလောင်မွက်သေးပြီးတော့မှအိပ်ပြော်သဘုံတဖိုးပေါ်လေးမှာရှူးချဲတဲ့အိပ်ပြော်နေတော့သူ့ချင်းနဲ့သူမစားတော့ကလေဆာလောင်မွက်သေးကြည့်တယ်နှိုးရမလားမနှိုးရဘူးလားရှေ့သူဟောင်းပြောတာအေးပြစ်တာသမင်းနဲ့ငှက်ထားတဲ့ပို့ဆိုးတယ်အေးပြစ်တာသမင်းနဲ့ငှက်ထားတဲ့ပို့ဆိုးမနှုတ်ဆောင်ဘူးကိုပုံနာရုပ်ဆင်းရင်ကချောပါဖြစ်တယ်နဲ့ငါနဲ့ရလို့ဆင်းရဲချတာငါနဲ့သာမရတထေးသမီးဖြောက်တယ်ဗျာချစ်ချင်းမြတ်တာတွေလေစဉ်းစားဖို့မကောင်းလားအတန်ငယ်ကြတော့ဇောင်းကြီးပြန်လို့တာဟေ့ဇောင်းကြီးပြန်အကိုကြီးထမနှိုးရဘူးလားအဲ့ဒါကနိုးလို့မြင်နာတဲ့ဘလို့ပလေးကြေးပြီးတော့ရှင်မရေငါကုသလုတ္တမြပေးမဟာအဲ့ဒါအောင်ပြုတာရုခေါ်လို့မပြောရဘူးလားတော်တဲ့တောင်းထဲမှာဘာကုသိုလ်လဲလုတ်တာလဲလို့မမေးရဘူးလားအခါတိုင်းကသမီးစားတော့ကျန်တဲ့စားလေးကတမက်လောက်ရှိတာပေါ့စီးသားလေးတကူတစ်ချောင်းပေါ့ရီတဖလားငါလှူလိုက်တယ်ရှိတယ်သွားတွေကိုစားတွေနဲ့ပွက်တက်သဖုံတွေကိုတက်တဘူးနဲ့ချေလို့အာရပါရပြီးဆိုတော့ပလုတ်ပလိချင်းတာ၃ချိန်ကျန်နေရီကိုတောက်လိုက်တာသူ့စိတ်ထဲမှာသိမ့်ပေါင်းမြောက်တော့လှူရလို့အာရပါကြီးဖြစ်တယ်တဲ့ကြားလားအဲ့တဲ့ကုသိုလ်ငါအမျှပေးတယ်တဲ့သာလူခေါ်တယ်ဒါအကိုကြီးအပြည့်တင်ခါမှတင်ကဲနဲ့သမင်းမို့နော့ကြတာအချောင်းအဲ့တဲ့အလှခံပုဂ္ဂိုလ်နဲ့တွေ့တာတဲ့ကြားလားအကိုကြီးသမင်းပို့လာတာခတ်စောစောကမြင်တော့ဝိုးတော်ဝါတာလေးဖောင်တော့လူမှန်းမသိရမ်းမှန်းမသိဘူးပေါ့နှစ်ဖောင်တော့ကြကမှရမ်းမှန်းသိတယ်အဲ့ဒါကမှလည်းလှူကြပါတယ်အလှခံပုဂ္ဂိုလ်လည်းတွေ့ပြီလှူရမလားမလှူရဘူးလားလှူလိုက်ရင်အကိုကြီးမှာမတူးချင်းလို့သူကဆာလောင်မွဲ့တော့ဒုက္ခရောက်တော့မယ်အလှခံပုဂ္ဂိုလ်လည်းတွေ့တယ်လှူကြလည်းမလှူရှေ့ကိုလှူဖို့ရမလွယ်ဘူးပေါ့လောဘနဲ့အာလောဘစိတ်ထိုးလာခဲ့တယ်တဲ့အနာတက်ကမှအကိုကြီးပြည့်တယ်ကတည်းက6တောင်ကောင်းလာရက်ပေါင်းဆိုတော့အဲ့ဒါလှူလိုက်လို့တဲ့သမီးကိုနော့ပြတယ်တဲ့အဲ့ဒါကုသိုလ်လည်းအမျှပေးတယ်ဝန်တာလိုက်တာကွာဝန်တာလိုက်တာတဲ့ကိုပုံတော့ဘုန်းကြီးလားဆိုတော့နေလင်ကချလာမင်းမှာသူ့ရှင်နဲ့သူမြောက်ဖဲကိုအရှင်နဲ့ပြောနေလင်ကချလို့ပြောတော့မှဘုန်းကြီးအတူရာရော30တုံးအောင်ထွက်ဘူးထွက်ပါမလားဟဲ့
ကိုပုံနာစစ်တဲ့တောထားကွာအဲ့ဒါနဲ့ပြောဆွဆွနဲ့စားသုံးပြီးတော့အိတ်ကြပြန်လို့တာဟေးအေးလို့အတန်ငယ်ကြတော့ကိုပုံနာကအရင်လို့တော့လားလို့တော့တောင်မြောက်လေးပါးကိုကြည့်မရကိုကြည့်ဩမဲဥတရာငါနဲ့ရလို့ရှင်းရှာတာရုပ်ဆင်းကချောပါဖြစ်နေငါနဲ့တာမရတထင်းကိုတော့ဖြစ်တော့တယ်လေကွယ်ချင်းမြစ်တာတွေပြင်မလားဟဲ့ချင်းမြစ်တာပြင်တောင်မြောက်လေးပါးကြည့်တော့ဟောမြေကြီးကရွှေသီးနေတာသူတို့ကံအခုတကယ်ကုန်လို့မြေကြီးကရွှေသီးနေတာနော်ရှင်မကြီးထားစမ်းဟာငါမျက်စိဘာဖြစ်လို့ဒီထားစမ်းဟာအမှတ်ဝင်လာလားအမှတ်ဝင်တာမဟုတ်ဘူးရွှေလုံးကြီးတွေမြင်နေတယ်ရွှေလုံးကြီးတွေမြင်နေတယ်အမှတ်ဝင်တာမဟုတ်ဘူးထားလို့ကြည့်တော့ကင်ဆာရွှေလုံးကြီးတွေကြားလားကဲအခုတော့ကုသိုလ်ကလှည့်မလာဘူးလားတတိကြီးလေကံကျွမ်းကိုတတိကြီးကိုသွားအကြောင်းကြားတာကြားလားတတိကြီးပြည်ကြီးကရွှေသီးနေပြီလှည့်နဲ့လာတိုက်လိုက်ပါခံမဲချေဘလောက်ရှိလဲလှည့်အစီ200ပေါ့လှည့်အစီညာနဲ့ထွက်လာခဲ့တာအဲ့တော့စားဝိုင်လည်းမပြေတာခိုးမယ်လို့စိတ်ကူးထည့်သေးရလားစဉ်းစားနော်ခိုးမယ်လို့စိတ်ကူးထည့်ရလားဘုန်းကြီးကတော့အနည်းဆုံးတစ်ထန်းခိုးမှာရဲ့တစ်ထန်းသေးဘောတော့အာအောင်စားဒီတဲ့ခံငရေကိုသွားငရဲတဲ့အခိုးခံလို့ခင်ရမှာပေါ့တဲ့သူတို့ခိုးမယ်လို့စိတ်ကူးထည့်ရလားအဲ့တော့လှည့်အစီ200လောက်ရှိတဲ့ရွှေနဲ့သူတို့တီလာနဲ့လှဲကိုမလှဲနိုင်ဘူးတီလာအဖို့တန်တာသိစီချင်းနေကြကြလားအခုတီလာဖို့တန်မှမသိမတရားတစ်ခေါ်လက်ပြန်ပြီးတစ်ပြောမှုသားသုံးဖို့ရကြလားဟောအရေးတပလေးနဲ့တီလာနဲ့လှဲခဲ့ပြန်ပြီးအရေးနဲ့လှဲခဲ့တာကြလားချင်းတဲ့ကလာတပိတ်သားကို3ရက်သားရော့တတင်းကုန်တို့ဒီတစ်လုံးရော့နှလုံးရော့ရဟလားစဉ်းစားဖို့မကောင်းလားအိမ်မတန်အဖို့တန်နဲ့တီလာကိုသူတို့အဖို့တန်မှမသိဘူးကွနော်စဉ်းစားဖို့မကောင်းလားဟဲ့အဲ့လိုစီသေးဖို့မကောင်းဘူးလားအဲ့ချုပ်သမားအဲ့ချုပ်ကတဝါလေးတေပိုးလာတဲ့သူ့အထေရှင်ပြန်ပြည့်တယ်ကနှုံးကတောင်းထားပြီနော်ဘာလို့မတောင်းဘူးလားပိုတော်သူပြန်ပြည့်တာအဲ့ဒါတော့အင်ကြီးဆက်ပြီးတော့ရောင်းမြန်တော့တာကွယ်သူ့ကမဟုတ်ဘူးစဉ်းစားဖို့မကောင်းလားအာရင်းကဲယုံတဲ့ခါလဲ10နာရီယုံတဲ့4နာရီဆင်းကိုယုံတဲ့ကနောက်ကြတယ်ယုံတဲ့နောက်ကြလဲလျှော့ရလားမလျှော့ဘူးကွယ်ကြားရလားအဲ့လိုစီသိဖို့မကောင်းလားလေ့လာအိုးဖြစ်ဒီမလေ့လာကြအိုးကဲသူတို့ဝန်ထမ်းချင်းမင်းကလက်ကဖလောက်ရလေကျုပ်က3000ရတယ်မင်းကဖလောက်လေကျုပ်တော့6000နေပါတကားကျုပ်တော့လက်ကနဲ့ offset ကောင်းနေဗျ offset ကောင်းနေတယ်အထစ်ဆက်မဟုတ်ဘူး offset စဉ်းစားအဲ့လိုစီသိဖို့မကောင်းလားတီလာအဖို့တန်တာသိစီချင်တာနော်ကဲအဲ့ဒါအဖို့တန်တာကဲသူတို့ခိုးမယ်လို့စိတ်ကူးထည့်ရလားထည့်ဘူးအဲ့ဒါလည်းတတိကျလှဲနေတင်းလှဲပေါ်ရောက်မြေကြီးအကြည့်ဖြစ်သွားပြီငါပစ္စည်းမဟုတ်ရေမြေတနေ့ပြည့်ရှင်မြေရှင်ပြည့်ပစ္စည်းဖြစ်မယ်ရှင်မြေသွားပြီးတော့သရုပ်တင်တယ်အဲ့ဒါသူသွားတယ်လုံးကမြေကြီးဖြစ်သွားတယ်တဲ့အတေအရှိတခင်ကရွှေဖြစ်အရှိတခင်ပစ္စည်းဖြစ်မှာပေါ့ဘယ်လောက်ဖြစ်လဲသူလှဲစီ200တုံးမုံတပုံကျန်သေးတယ်လှဲစီ300မှပါမှာပေါ့လှဲစီ300တဲ့လာတက်တယ်ရှင်ပြကြီးကကြားလားလှဲပေါ်ရောက်မြေကြီးဖြစ်သွားတော့ကိုပုံနာတော်မေဥဒ္ဒါရဲ့ပစ္စည်းမှန်ကလှဲပေါ်မှာရွှေဖြစ်ပါစေလို့အဋ္ဌာန်မကြည့်လားရွှေဖြစ်တော့တာနော်ကိုပုံနာတော်မေဥဒ္ဒါတော့နန်းတော်ခေါ်တော့တာခေါ်ပြီးတော့နန်းတော်ကြတော့ဟောတထေးဘွေပေးတာဗျအဲ့တဲ့တထေးဘွေရသီလကုသိုလ်ဗျရွှေတွေကမရဘူးလားရွှေတွေရတာကဒါနကုသိုလ်ဗျတထေးဘွေရတာသီလကုသိုလ်ကြားလားအဲ့ဆိုဒီသီလဖို့တန်တာသိစီချင်းနေကွယ်နော်ခုစားဝဲနေမပြေတာသီလပြည့်နေတာပေါ့ကျမ်းမာရင်မကောင်းတာသီလပြည့်တာပေါ့ပါဏာတိပါဒသူရာမင်းနဲ့ပါဏာတိမိစ္ဆာလေးအဆုံးကိုအဲ့လိုစစ်စစ်ဝေဖန်ဖို့မကောင်းလားအကုသိုလ်ကံကြောင့်ရှင်းတာကုသိုလ်ကံကြောင့်ချမ်းသာတာကံကံကျိုးယုံကြည်ဖို့မကောင်းလားတဲ့မြုပ်တာတော့ပုံနာတော့တဲ့တင်မခံလားတတိဖြစ်တာဒါနကုသိုလ်တတိဘွဲ့ရတာကသီလကုသိုလ်အဲ့ဒါယုံကြည်သီလမကြောင်မကြမကျိုးမပေါက်အောင်ထိမ့်သိမ့်ကြအာကိုအမကညံကြလားညံဆိုတဲ့ကိစ္စခန္ဓာတိတာသစ္စာတိတာပြိဿသုတ်ပဲကြောင်းကျိုးတိတာပေါ့မသိရပြီဘူးလားဒါတော့ပြန်ပြီးတော့တဲ့နဲ့ဆွမ်းအလှရှင်ကိုရှာလိုက်ကြအောင်ဆိုကြလားတဲ့နဲ့ဘုဒ္ဓနေ့ပေါ့ကွယ်နော်တန်တိသစ္စာဝိပဿနာကြောင်းတရားထုတ်တဲ့ယောဂီတွေပေါ့နော်ဒီမှာဆက်မျိုးတဲ့
အာယုံဆွမ်းနေဆွမ်းအလူချင်းဒေါ်ညွန့်ညွန့်ဒေါ်ရင်အေးလို့ရဆွမ်းလို့ပေါ့ဝိညာဉ်ကြီးသူသစ္စာဝိညာဉ်သူသစ္စာကမပြောဘူးလားဒေါ်ညွန့်ညွန့်ဒေါ်ရင်အေးလို့ရဆွမ်းလို့သူသစ္စာအလှခံပုဂ္ဂိုလ်ကတော့ကပြင်းတော့ယဟန်ပြီလားရှင်တယောက်တည်းယောဂီလို့မပြောရဘူးလားဝိညာဉ်မြင်နော်ပညာရဲ့ပရမတ္တသစ္စာဖိကကြည့်တော့လှူချင်းတန်းချင်းတာသူတွေငါတွေလားစေရနာစေရနာကနံတရားမရလားအဲ့ဒီစေရနာသဟဇာတဖြစ်တဲ့စိတ်တရားဝါရောယုတ်တရားမရလားနည်းနှစ်ပါးပေါ့ကဲဒေါ်ကျွန့်ကျွန့်လားနယ်နေရောဒေါ်ရင်အေးလားနယ်နေရောဩအလှသေးတဲ့ပုဂ္ဂိုလ်နယ်ဥပ္ပေဖြစ်မယ်နော်ပညာရဲ့ပရမတ္တသစ္စာအလှခံပုဂ္ဂိုလ်သီလသမာဓိပညာပေါ့အဲ့လိုပြောရပြီဘူးလားဘုရားသစ္စာယဟန်ရှင်သူသီလရှင်တရားထုတ်တဲ့ယောဂီပေါ့ပညာရှင်ပရမတ္တတဲ့အလှခံပုဂ္ဂိုလ်သီလသမာဓိပညာအနည်းဆုံးသီလနဲ့ပြည့်စုံရမယ်သမာဓိရှိကြရမယ်သာတိအကောင်ပညာပေါ့အဲ့လိုလေ့လာဖို့မကောင်းလားအဲ့ဒါစီစီပို့လို့တယ်နော်ဖြည်းဖြည်းပြီးသဘောပေါက်ဖို့လို့တယ်ကြားလားအဲ့တဲ့ခါကျတော့ပြန်တော့သူသစ္စာနဲ့သူမိအနေနဲ့ကတော့ပြောတာပေါ့ဒါသူမှုသစ္စာတန်တိသစ္စာဥပဒနာကြောင့်ရေပါဆိုင်မျိုးဒေါ်ညွန့်ညွန့်ဒေါ်ရင်အေးတို့ရဲ့ဆွမ်းလူပြောရဘူးလားပြန်ပထမတတ်တူချင်းတန်းချင်တာသူတွေငါလည်းလားစေတာပြီးချီကန်းချင်တာသူတွေငါလည်းလားစေတယ်လားသူကနံတရားမရလားသူနဲ့သဟဇစိတ်တသဝါယောဂယုတ်တရားမရလားနောင်နှစ်ပါးပေါ့ကဲလက်ဆိုကြကျွေးချီမွေးချီနာကစေရနာကနံတရားကျွေးချီမွေးချီနာကစေရနာကနံတရားကျွေးတာမွေးတာစိတ်တသဝါယောဂယုတ်တရားကျွေးတာမွေးတာစိတ်တသဝါယောဂယုတ်တရားနံယုတ်နှစ်သိန်းအချင်းချင်းကျွေးရင်မွေးရင်အလို့လို့ကျွေးတာမွေးတာငါမဟုတ်သူမဟုတ်ကျွေးတာမွေးတာငါမဟုတ်သူမဟုတ်ကျွေးတာမွေးတာနဲ့နေယောကျွေးတာမွေးတာနဲ့ယောဒေါ်ညွန့်ညွန့်လားနဲ့နေယောဒေါ်ရင်အေးလားနဲ့နေယောညာတပညာပိုင်းခြားလို့သိပါလို့မဟုတ်ဘူးလားနေယုတ်တရားနှစ်ပါးပေါ့သာလူကတင်စားပြီးတော့ဒေါ်ညွန့်ညွန့်ဒေါ်ရင်အေးလို့စွမ်းအလူလို့ပြောရတယ်နော်ဒါသမုတ်ရှိအခေါ်ရှိပေါ့မသမုတ်လေးသမုတ်ရှိနေရုပ်တရားနှစ်ပါးပေါ့အဲ့လိုစိတ်သိပေါ်မကောင်းလားကဲဒေါ်ညွန့်ညံကတွေ့သေးရလားဒေါ်ရင်အေးကတွေ့သေးရတွေ့တာဒေါ်ညွန့်ညံလားနိုင်နေရောဒေါ်ရင်အေးလားနိုင်နေရောညာတပညာပိုင်းခြားလို့ပြီးပါဟောဒိဋ္ဌိမပြုတ်လားဒိဋ္ဌိပြုတ်ပြီကွကြားဒိဋ္ဌိပြုတ်ရင်မြမကြီးလေးကိုဖန်ဆင်းတဲ့ထာဝရတန်စတဲ့ပိသရုံးနဲ့ဖန်ဆင်းတဲ့ယုံမလားမယုံပါဘူးဝေစီကိစ္စမချုပ်ဘူးလားချုပ်ပါဗျာအဲ့လိုစိတ်သိဖို့မကောင်းလားကောင်းပါဗျာကဲတွေးတာမမြဲတွေးတာမမြဲတွေးရှင်းရဲ့တွေးတာထဲငါမပါတွေးတာထဲငါမပါအေဒါဝိပဿနာအေဒါဝိပဿနာကဲလူရင်တိုင်းတယ်ဝိပဿနာမဖြစ်လားဟဲ့ဖြစ်ပါဗျာဘလောက်များအားရကြကောင်းတယ်လေကြားလားအဲ့ဒီနောက်တရားနှစ်ပါးတင်စားပြီးတော့ဆရာရှင်ကိုရမေကြီးကသူနဲ့သစ္စာအနေနဲ့လူအစားသားနဲ့အစားသားဓမ္မအစားသားတိရစ္ဆာန်အစားသားပြိတ္တာအတုရိအစားသားငရဲအစားသားတော့မသမုတ်ဘူးလားသမုတ်ရှိအခေါ်ရှိပေါ့အဲ့လိုမသမုတ်ဘူးမခေါ်ဘူးဆိုတရားဟောလေကဖြစ်ပါမလားတယောက်တော့ပြောလို့ဆိုလိုကဖြစ်ပါမလားအဲ့ဒါသမုတ်ရတယ်နော်သမုတ်ရှိကိုမြတ်စွာဘုရားမပယ်ဘူးညီတော်အနန္ဒာလို့မခေါ်ဘူးလားတာတော်ရာဟုလားလို့မခေါ်လားချစ်သမီးချစ်သားတို့လို့မခေါ်လားအဲ့ဒါသမုတ်ရှိအခေါ်ရှိနော်ဘာဒီပြေးရလဲလို့စီသိပုံမကောင်းလားကောင်းပါပြီညီတော်အနန္ဒာလို့မထင်ဘူးလားထင်ပါဗျာတာတော်ရာဟုလားလို့မထင်ဘူးလားထင်ပါဗျာရှိတယ်လို့မယူလားယူပါဗျာစဉ်းစားနော်တဲ့တခါပြန်တော့လေ့လာကြအောင်ဆိုဖျားပြီးတော့ဝိဇ္ဇာရှိတော့မျက်မှန်နဲ့တက်ကြည့်လိုက်နော်ဟုတ်ပါဗျာညီတော်အနန္ဒာကိုမြင်လာလားအရှင်းကိုမြင်လားအရှင်းကိုမြင်လားထင်တော့ညီတော်အနန္ဒာလို့မထင်လားရှိလို့မယူလားမြင်လာကြတော့အနန္ဒာလားအရှင်းတဲ့ဩဒါတော့စီစီဖို့မကောင်းဘူးလားဟဲ့တဲ့တခါညီတော်အနန္ဒာလက်နဲ့ပုတ်ကြည့်တီးကြည့်တကညီတော်အနန္ဒာတွေ့မလားအတန်တွေ့မလားအတန်ညီတော်အတန်ခုပြညီတော်အနန္ဒာလို့ခေါ်မှာပေါ့သူတို့ကခေါ်လို့ဖြစ်ပါမလားညီတော်အနန္ဒာထင်ပြီးတော့မှနင်းကြည့်လိုက်နော်
နေကြီးတကကြီးတော့အနန္တတွေ့မလားအနန္တတွေ့အနန္ကယုတ်တရားအနန္လို့နန်တိတဲ့ကာဏဝိညာဉ်ကနန်တရားမရလားနဲဥနှစ်ပါးပေါ့ညီတော့အနန္တလားနန်နေရောကဲရှာလေးနဲ့ရည်ကြည့်လိုက်ညီနာအနန္တလို့မထင်ဘူးလားရှိလို့မယူလားရည်ကြည့်တော့ညီနာအနန္တတွေ့လားငယ်ပြပြရတာတဲ့တွေ့ငယ်ပြပြရတာပဲတွေ့တယ်နော်ကဲညီတော့အနန္တလားရတာတဲ့ဆံပြားကချီပြကဆံပြအလူလုံးပတုလုံးညီရောအနန္တထိန်ပြီးတော့ဆံပြားကချီပြအရောက်လေးနဲ့ကြိုင်ဆန်ကြည့်ညီရောအနန္တတွေ့မလားပူနုံနုတွေ့မလားပူရာဩင္ဏတိဇောတဏှိယဖြင့်အေးတာမတွေ့လားညီရောအနန္တလားတိဇောတဲ့အေးရာတိတတိဇောပေါ့ပူရာဩင္ဏတိဇောလို့မဟောဘူးလားအဲ့လိုစိစိပုံမကောင်းလားလက်လာကြကွယ်အဲ့လိုစိစိပုံမကောင်းလားပူရအေးတယ်လို့သိတာသူငါလားကာယဝိညာဉ်တဝိညာဉ်ထဲထိလို့တိလို့ဖြစ်ကြလားမဖြစ်သူနဲ့သာသာတဖြစ်တဲ့ဝေဒနာတင်ညာစေရနာမပါလားပူရအေးတယ်လို့ခံစားတာလူလားဝေဒနာနဲ့လားဝေဒနာပြမလားဝေဒနာပူရအေးတယ်လို့မှတ်တာလူနဲ့ပြမလားတင်ညာခန္ဓာနဲ့စိတ်ဆိုတာမှတ်စားသူငါလားစေရနာဝေဒနာတင်ညာစေရနာသုံးခုပေါင်းတော့နာမည်ခန္ဓာ၄ပါးမပြည့်လားဤ၄ပါးပြည့်စုံမှထိတိတိဖြစ်တာနော်ညီတော်အနန္တလားနာမည်ခန္ဓာ၄ပါးကာယအကြည်ကညီတော်အနန္တဟုတ်ကဲ့လားပူမှုအေးမှုကညီတော်အနန္တဟုတ်ကဲ့လားခန္ဓာဟုတ်ကြတော့ယူပိခန္ဓာမရနာမည်ခန္ဓာ၄ပါးနဲ့ယူပိခန္ဓာပေါင်းညီတော်အနန္တလားခန္ဓာ၅ပါးတာရောရဟုလားခန္ဓာ၅ပါးကဲခန္ဓာပဲတွေ့တယ်နော်ကဲထင်တာနဲ့တွေ့တာဘယ်ကအမှန်ယူမလဲတရားပြောက်တော့ကိုမရှာတော့တရားတွေ့တယ်မဟုတ်ဘူးလားတွေ့တာအမှန်ယူရမယ်အဲ့ဒီနယ်ချုံးလိုက်တော့နယ်လေးကိုဖြစ်တော့ခန္ဓာ၅ပါးပေါ့အဲ့ဒီနယ်တရားနှစ်ပါးပေါ်မှာဌာနုပြတင်စားပြီးတော့ညီတော်အနန္တတာရောရာဟုလားခြေသမီးခြေသားတို့လို့မခေါ်လားအဲ့ဒါသမုတ်ဖြစ်အခေါ်ရှိပဲလားဟာဒီပေတာလဲလို့စိတ်သိပေါ်မကောင်းလားညီတော်အနန္တလို့မထင်ဘူးလားရှိတယ်လို့မယူလားတွေ့တာညီတော်အနန္တလားနဲ့နေညီတော်အနန္တမတွေ့တာရှိလို့လားမရှိလို့မရှိရင်ဘယ်လိုဆွဲမလဲအဲ့ဒါမရှိတာပေတယ်လို့မပြောရဘူးလားအေးရှင်းသားအဲ့ဒါလေ့လာဖို့ကောင်းတယ်နော်တွေ့တဲ့တရားကိုပြန်ဆန်းစစ်ကြည့်ရုပ်တရားကြီးရူပတိတိရူပံဟောက်ပြန်ပြီးတော့မပြည့်လားနာမ်တရားကတီးပြီးတော့မပြည့်လားဖြစ်ပြေလို့မဟုတ်လားပြည့်တယ်ဆိုတော့နေဆာလားအနိစ္စအနိစ္စမမြဲခြင်းတရားဒီချမ်းသာတဲ့တရားလားရှင်းတဲ့တရားရှင်းတဲ့တရားကိုဒုက္ခလို့ခေါ်မလားဒုက္ခဤဒုက္ခတရားကိုပိုင်သူရှိရဲ့လားတဲ့တော်အလိုတို့လက်ကလားအကျက်တို့ပါရဲ့လားအနတ္တလို့မဟုတ်လားအနိစ္စဒုက္ခအနတ္တတွေ့တယ်ကဲအနိစ္စတရားနဲ့နည်းနဲ့ပိုင်းခြားဖို့မလိုလားဒုက္ခတရားနဲ့နည်းနဲ့ပိုင်းခြားဖို့မလိုလားအနတ္တတရားနဲ့နည်းနဲ့ပိုင်းခြားဖို့မလိုလားတိရဏပညာလို့မဟုတ်ဘူးလားနေရုပ်ကိုတွေ့တဲ့အခါကြီးတော့အနန္တတွေ့သေးရဲ့တာတော်ရဟုလားတွေ့သေးရဲ့ညာတပညာကဲနေရုပ်ပဲတွေ့တယ်နော်ကဲအနိစ္စဒုက္ခအနတ္တတွေ့တဲ့အခါနေရုပ်တွေ့သေးရဲ့လားတိရဏပညာတိရဏပညာနော်အနိစ္စဒုက္ခအနတ္တဆုလို့တော့ဖြစ်ပြီလို့မဟုတ်လားဘာသစ္စာလဲရှင်းသာတဲ့တရားလားရှင်းတဲ့တရားရှင်းတယ်လို့အမှန်သိတာရတာဘုရားညင်အမှန်သိပြီနော်ကဲရှင်းတယ်လို့ခန္ဓာမရှိသေးရလားနေ့စဉ်လောကခုတည်းခန္ဓာရတဲ့ပုဂ္ဂိုလ်ဥနာတိလွက်ကြလားဘာသစ္စာလဲရှင်းသာတဲ့တရားနေတာရှင်းတဲ့တရားနေတာလားရှင်းတဲ့တရားနဲ့နေတာနော်အမှန်သိတော့အမှားမကြောက်လားကြောက်ပါဘူးဒုတိယစိတ်ကြိုးစားကြည့်ဖြစ်ပဲမတွေ့လားအာသစ္စာဒုတိယကျတော့အသိဉာဏ်ကရင့်မလားဘူးလားရင့်တော့ခန္ဓာကလွတ်ခြင်းတဲ့စိတ်တွေမပေါ်လားပေါ်ပါဘူးကျွဲ့ခြင်းတဲ့စိတ်တွေမပေါ်လားပေါ်ပါဘူးနိဗ္ဗိတဉာဏ်လို့မဟုတ်ဘူးလားလောကကြီးကိုပြေမုံပြီကွအပြောဆိုအနေထိုင်တဲ့အခါတိုင်းနဲ့တူရဲ့လားတူမှုထူးခြားပြီးတော့မနေလားဟဲ့နိဗ္ဗိတဉာဏ်ကွယ်တတိယစိတ်ကြိုးစားကြည့်ဖြစ်ပဲမတွေ့လားအာသစ္စာလဲဒုက္ခသစ္စာနော်
气杀高手这个龙下行了下都卡出来的，偏的套咱们家对了，偏的套咱们都卡没对了，细路了没细路了，没细都卡低了没搬下了，搬下来的钱，咱们我上咱们干嘛的，咱们就话地上没给多么稳了，去年28年帮了18没比了，18比那个老公得啥了没好了，对。多大白地没，多大白地不，白地白了嘞，是的不么讲了？安努地亚给你打白的，白安努地亚嘞没不么讲了？地地不是个啥子，安努地亚给你打白，不离有他那么脑干拉地了，么脑干了为这个嘛，干干为这干拉地了，么拉也白多的干的么讲了，白看那怎么定了，把那不离伢了么了？Nyada perenya tina perenya pana perenya 1年3年ရတဲ့ပုဂ္ဂိုလ်အနာမတက်ကသန္တရာကစလို့ပါဏာတိပါဒကံနဲ့အသက်မွေးခဲ့တာအာရိဏကံနဲ့အသက်မွေးခဲ့တာကောင်းမြုံဆဆာရကံနဲ့အသက်မွေးခဲ့တာမှုသာဝါဒကံနဲ့အသက်မွေးခဲ့တာသူရမေရိယကံနဲ့အသက်မွေးတာအကုသိုလ်ကံဟောကျောအနန္တအကျိုးပေးခွေရသေးရလားမရပါဘူးအကုန်လုံးဟောဒီကံဖြစ်မှသွားလားဟဲ့ဖြစ်ပါဘူးဤညာရောက်ကြိုးစားအထုတ်ကြနော်1年3年ရမှာကျွေးကြည့်မယ်ကြလားသောတာပတ္တိမေသောတာပက်ကိုဖို့ရလို့စိတ်ပြီးတော့ကြိုးစားမယ်ဆိုရင်ဓမ္မဒိဋ္ဌနာကိတ္တဓဝလည်းကိစ္စပြီးတယ်ကြလားအဲ့လိုစီသေးပေါ်မှာကောင်းလားကဲထိစေခန္ဓာကဖြစ်ဖြစ်ဗသစ္စာလဲတိတာကတိရာကနောက်ခန္ဓာမလာတာကိစ္စကအကွက်ဖဏကွက်ရှိတကွက်လည်းဖဏပါငါလေးလီဤရှိသွဲကိုသာဓုယောဂီမေးထားတဲ့မိဂုံးရှိပါဒီဖတ်ပြမိဂုံးတစ်ခုကတရားရှုသည့်အခါတွင်နဲ့တရားပြမှာဝင်လေထွက်လေကိုသတိပြုမှတ်နေစဉ်ဘယ်အရာဘယ်ကဲ့သို့နှလုံးသွင်းရပါမလဲတဲ့တရားမနာဘူးတင်နေတယ်ထိတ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 ော့မဟုတ်ဘူးလားဟုတ်ပါဗျာစဉ်းစားကြည့်ထွေးတာတိဝင်တာတိလို့မဟုတ်ဘူးလားဟုတ်ပါဗျာအဲ့တော့ဝင်နေဆိုတာထိပြီးခမဝင်တာနော်အကြည့်တဲ့မရှိသိပါမလားသိပါဘူးတဲ့သူတွေငါတွေလားဝါရောတဲ့ထွေးတာလည်းထိပြီးခမမထွေးဘူးလားသူတွေငါတွေလားဝါရောတဲ့ဝါတော့တိတာသူငါလားကာယဝင်ကာယဝิญဉာဏ်ကနံတရားမရလားဝါယောဒကယုတ်တရားမရလားနံ2ပါးပေါ့တဏိတကြောင်လေတဲ့အောင်တော်ပင်ဖောင်းမှုအဖြစ်ပေါ်လာကပင်ခါခွေဝင်ဝါယောထင်အောင်ဉာဏ်အမြင်စိတ်သတိပဲ့၍ပင်နာမမြဲပင်ရှိရဲ့ပင်နာထဲငါမပါဝါယောတဲ့လို့သိစမ်းတယ်လူလားဝါယောတဲ့နှခေါင်းလားဝါယောတဲ့ကိုကောင်ကြီးလားဝါယောတဲ့ဖောင်းပေါင်းကြွားကြဖြစ်ပေါ်လာကဖောင်းကြွဝင်ဝါရောထင်အောင်ဉာဏ်ရှင်သောအတိထား၍ဖောင်းနာမမြဲဖောင်းစရဲ့ဖောင်းနာထဲငါမပါပါလားဝါရောတဲ့ပါဖောင်းနာလားဝါရောတဲ့ဘက်ဖောင်းနာလားဝါရောတဲ့ဝါရောတဲ့လို့သိစမ်းပါဝါရောကပရမတ်ပါကပြင်းညက်ဝါရောကပရမတ်ဘက်ကပြင်းညက်ကြားလားဝါရောတဲ့လို့သိတော့ကသိတာလေးကကာယဝิญဉာဏ်တရားမရလားဝါရောကယုတ်တရားမရလားနံ2ပါးတရားမနာဘူးပဲကိုနောက်တစ်ခုကကဲဆုံးတော်မှာဘူးနားအောင်မတော်ဘူးဟမ်ခေါ်တာတခါကြီးတရားဟောတာဘုန်းကြီးဟောတာမသိခဲ့ဘူးပြီးသွားပြီမဟုတ်လားဟုတ်ပါဗျာနားပါစေဦးမနားမလဲပါဗျာဟုတ်ပါဗျာဟမ်တော့ဆက်လက်မဆုံးနေပါဘူးကတဲ့ကလည်းမရည်ပြီးသေးဘူး